အဲ့ဒီနေ့အဓိပတိပစ္စည်းနော်အဓိပတိပစ္စည်းဆိုတာဘာလဲဆိုတော့အကြီးအမှုဖြစ်၍ကျေစုပြုဘယ်လိုကျေစုပြုအဲရှိပညာရှိများကတော့အဲ့ဒီအကြီးအမှုဖြစ်၍ကျေစုပြုတာကိုဘာနဲ့နိုင်ရှင်ပြသလဲဆိုတော့စัจ Java မင်းကြီးနော်စัจ Java မင်းဆိုတာလေကျွန်းတနင်းစัจ Java မင်းကျွန်းငယ်2000ရောဒါသူအစိုးရတယ်လို့ဆိုတယ်အဲ့အဲ့ဒီလေကျွန်းတမြင့်မုံမှာစัจ Java မင်းရဲ့လို့တပားပေါ်လိုက်ရင်သူနဲ့ဒီကျွန်းပေါ်မှာလေကျွန်းပေါ်မှာသူနဲ့ရှင်ပြိုင်မဲ့ရှင်ပြိုင်မင်းဆိုတာမရှိတော့ခုကဘာကြီးပေါ်မှာဟာလားအမေရိကန်ရုရှားအဲဩစတြေးလျဂျပန်ပေါ်လေမြန်မာအိန္ဒိယထိုင်းအသီးသီးသူ့နိုင်ငံနဲ့သူ့မင်းမရှိကြဘူးလားအဲဘယ်သူဘသူမှသာတယ်လို့မဆိုနိုင်ဘူးအလုံးကသူ့တိုင်ငံနဲ့သူတို့အုပ်ချုပ်နေကြတာမင်းကြီးပဲမှန်ပါဗျာအဲဒီလိုဒါကရှင်ပြိုင်မင်းနေဆက်ကြမင်းရှိနေတဲ့အချိန်မှာအဲဒီလိုရှင်ပြိုင်မင်းဆိုတာမရှိဘူးမှန်ပါဗျာတိုင်းပြည်မှာရှိတဲ့ဒီကဘာဆက်ကြဝလာလောကရကြီးမှာကျွန်းလေးကျွန်းမှာရှိနေတဲ့တိုင်းနိုင်ငံအလုံးဟာဆက်ကြမင်းရဲ့လက်အောက်မှာသာအကုန်လုံးအကျုံးဝင်သွားမှန်ပါဗျာဒါပေမဲ့ဒီကျွန်းကြီးလေးကျွန်းရဲ့အကြီးမှုဘသူလဲဆိုတော့စัจ Java မင်းသားလေးအဓိပတိပစ်ဟုတ်ကဲ့နော်အဲ့တော့ဒီတိုင်းပဲတဲ့အခုဒါကစัจ Java မင်းဥပမာပြတိုင်းနိုင်ငံနေအခုခင်ဗျားတို့ကျွတ်တို့ရဲ့ခန္ဓာနိုင်ငံကြီးဘာနိုင်ငံအဲ့ဒါခန္ဓာတိုင်းကြီးခန္ဓာနိုင်ငံခန္ဓာကျွန်းခန္ဓာပြောရင်တို့လိုပြောဟောဒီခန္ဓာကြီးမှာတို့ကလေအဓိပတိအကြီးမှုဖြစ်နေထောက်ပံ့ကျေစုပြုပြီးတော့လွှမ်းမိုးချုပ်ကင်တတ်တဲ့သဘောလေးတွေရှိတယ်တဲ့အဲ့တော့အဲ့ဒါကိုဘုရားကဗာနဲ့ထုတ်ပေါ်လိုက်တယ်သန္ဓာအဓိပတိနော်အဓိပတိပစ္စယောတိအဓိပတိပစ္စည်းဆိုဒီကသန္ဓာအဓိပတိဆိုတော့သန္ဓာအကြီးမှုသန္ဓာအကြီးမှုဖြစ်တဲ့ကံမှာသန္ဓာသံမယုတ်တကနာဓမ္မနာသန္ဓာနဲ့ရှင်ဘောရှင်ဘက်ဖြစ်တော့ဟောတမယုတ်တကတမယုတ်တဆိုတာကရှင်းတယ်ရှင်မောရှင်မဖြစ်တော့ဓမ္မနံစိတ်စေတသိက်တို့အားဟောသာဏနဲ့ရှင်းနေတယ်ဗါလဲစိတ်စေတသိက်တို့အားတန်သမုဋ္ဌာနာနိစ္စရူပနာဟောခုနကစိတ်စေတသိက်တွေကိုသာဏကအကြီးမှုဖြစ်ပြီးဆိုတော့ဒီသာဏကပဲဒီစိတ်တွေစေတသိက်တွေကိုမလုပ်ထားဥဆောင်ထားတယ်လွှမ်းမိုးထားအဲ့ဒီလွှမ်းမိုးထားအပ်တော့တန်သမုဋ္ဌာနာနိစ္စရူပနာဟောအဲ့ဒီစိတ်တွေစေတသိက်တွေသန္တာအကြီးမှုလွှမ်းမိုးထားတဲ့စိတ်တွေလွှမ်းမိုးထားတဲ့စိတ်ကပြဌာန်းထားတဲ့သမုဋ္ဌာနာနိစ္စရူပနာဟောအဲ့ဒီယုတ်တရားကြီးကိုလေဟောစိတ်တွေစေတသိက်တွေကိုသန္တာအကြီးမှုဖြစ်ပြီနော်အကြီးမှုဖြစ်တော့စိတ်စေတသိက်တွေလှုပ်ရှားလို့ရရလားမရတော့ဘယ်သူမှပါတန်သမုဋ္ဌာနာနိစ္စသူတို့ကပြဌာန်းထားတဲ့ယုတ်ရူပနာအဲ့ဒီယုတ်တရားကြီးကိုပါတဲ့အဓိပတိပစ္စယေနပစ္စယောဟောသန္တာအဓိပတိသန္တာသံယုတ်တကနံဓမ္မနံအဲ့ဒီသန္တာကအကြီးမှုပြုထားတဲ့ဓမ္မနံစိတ်စေတသိက်တို့တိတန်သမုဋ္ဌာနာနိစ္စရူပနာဟောခုနစိတ်စေတသိက်တို့ကပြတ်ရန်ထားတဲ့ယုတ်တရားကြီးကိုလေအဓိပတိပစ္စယေနပစ္စယောဒါကနိဒယပြန်နေတာတို့မြန်မာလိုလူယူလေးပြောလိုက်ရင်သန္ဓာအကြီးမှုဖြစ်ပြီဆိုရင်ဘာအကြီးမှုဖြစ်ပြီဆိုသန္ဓာအကြီးမှုဖြစ်ပြီဆိုရင်ခင်ဗျားတို့ကျွတ်တို့မှာရှိနေတဲ့ဟောဒီယုတ်တွေကယုတ်တွေကစိတ်တွေကနာမ်တွေကအားလုံးကိုဘသူကလွှမ်းခြုံသွားတယ်ဆိုတော့ဒီသန္ဓာဥဆောင်ပြီးတော့ဒီယုတ်ကြီးကလည်းလှုပ်ရှားနေတယ်ဒီစိတ်တွေကလည်းလှုပ်ရှားနေတယ်ဒါပါပဲဟောဒီယုတ်နာခန္ဓာကြီးကိုဘသူကလွှမ်းမိုးသွားလိုက်ဒါကြောင့်သန္တာအဓိပတိတတ်တော်အလုတ်တစ်ခုကိစ္စတစ်ခုအောင်မြင်ဖို့ဆိုတာအဲ့ဒီသန္တာအရေးကြီးတယ်မြင်ခြင်းနဲ့မြင်ခြင်းနဲ့ဆိုတာသန္တာဒါပေမဲ့မမြင်ရမနေနိုင်ဘူးမမြင်မြင်အောင်ကြိုးစားမယ်ဆိုတာသန္တာအဓိပတိဖြစ်သွားတယ်ဟုတ်ပြီနော်ဖြစ်ခြင်းနဲ့နည်းရခြင်းနဲ့လိုခြင်းနဲ့မရှိဘူးလားသန္တာဒါပေမဲ့လိုခြင်းကမတ္တလေးဆိုသူကသန္တာတမင်ညသန္တာဖြစ်အဓိပတိမတတ်အခုလည်းသူတော်ကောင်းတို့နိဗ္ဗာန်မဲ့ဖို့မဲ့ညာဖွညာနေမလိုချင်ဘူးလားမလိုချင်ပါဘူးခင်ဗျာသန္တာ
ဆန္ဒတော့ရှိတယ်ဒီနေ့တရားနာပိဋကဘယ်သူမေးလဲမေးလဲလူကြီးမပါဘူးရှင်မြဒုက္ခဝကကျွတ်ချင်ပေါ့ကြားရတော့အတော်အဆင်ပြေတော့ပေါ့ဒါပေမဲ့ဘယ်သူအဓိပတိတက်ပြီလုံးဆိုတော့တတ်တယ်လို့ရှိရင်ရှိမှာပါဗျာနော်တရားတော်မလုပ်လိုက်ပါနဲ့ဟမ်လားစူးစူးဆိုင်ဆိုင်ဒီဆိုင်မမဒီအလုပ်တစ်ခုကိုမဖြစ်မနေအဲ့ဒီဆန္ဒအဓိပတိပါမအောင်မြင်တယ်ဒုဖရားအလောင်းတော်ကြီးသူမိသားရှင်ရသိလက်ထက်မှာဒီပင်ကရာဘုရားရှင်ကိုရောင်မြတ်ကြီးကဗျာဒိတ်တော်ပေးလိုက်ပြီသူကိုယ်တိုင်ကလည်းအဲ့ဒီအချိန်မှာမဟာပုရိသထဲမှာသူပါနေတယ်ယောက်ျားမြတ်တို့ရဲ့အင်္ဂါတွေသူ့မှာပြည့်စုံပြီစိတ်ဓာတ်ခွန်အားတွေညာနာခွန်အားတွေကာယခွန်အားတွေအကုန်ပါပြည့်လဲပြည့်စုံတယ်အဲ့ဒီအချိန်မှာဘုရားရှင်ထံကတရားလေးတစ်လုံးနော်ကာဝေသင်္ခါရအနိစ္စလို့ဒါတော့ကြားလဲသူကြွတော့မှာသူ့မှာအကုန်လုံးဖက်ဖက်ကအင်္ဂါရတွေပြည့်စုံနေပြီသို့တော်ဒီပုဂ္ဂိုလ်ကအဲ့ချိန်မှာတရားမနာဘူးသူတရားနာလိုက်ရင်ကျွတ်ပြီဒီရှေ့ကလာတဲ့ယဟန်မြတ်ကြီးထံကအဆုံးမတစ်ခုရရင်ငါဧကံလိုချင်တဲ့ချမ်းသာရပြီလို့သူကိုယ်တိုင်လည်းယုံကြည်မှုအပြည့်ရှိဒါပေမဲ့ငါတယောက်ထဲသိငါတယောက်ထဲရငါတယောက်ထဲလွတ်သွားလို့ရှိရင်ငါဟာယောက်ျားဆိုတာမခေါ်တိုက်ဘူးဟဲ့ပါလေအဲ့တော့သူဘာဖြစ်လဲဆိုတော့ဟောဒီယောက်ျားမြတ်ကြီးငါရှိမှရှိနေတဲ့ဒီပင်ကရာယောက်ျားမြတ်ကြီးတတဝါအများကိုကဲတင်ဆောင်ယူပြီးတော့နိဗ္ဗာန်တောင်ကန်းကိုတွားသလိုငါလဲငါနိုင်ငါစွန်းတလို့ဆောင်မယ်ငါတယောက်သေးတော့မတွားဘူးဟောသူဆန္ဒကအများတတဝါကိုကဲတင်လို့တဲ့ဆန္ဒယောက်ျားကောင်းယောက်ျားမြတ်မှန်ရင်တဦးတယောက်သေးကောင်းစားဖို့မလိုဘူးကွာအဲဒီလိုဒီလိုအဲ့လိုဆန္ဒတော်တွေနဲ့တခါတဲ့သူကတရားတော်နာမယ့်အစားကုသိုလ်ကိုအရင်ယူတယ်ကုသိုလ်ဝင်ယူပြီးတော့ကဲသူဖို့နေတဲ့မြေလေးမပြီးလို့ဝါရံမောင်းပြီးတော့တခါတဲ့တရားခင်းပေးလိုက်တယ်အသက်ဆွန့်လှူလိုက်တယ်လှူပြီးတော့ရပြီဒီပင်ကရာဘုရားရှင်ကိုတော့အမြတ်ကြီးကအနာဂတဉာဏ်တော်နဲ့ကြည့်ပြီးတော့ဒါဘုရားဖြစ်တော့မယ်လို့ဗျာဒိတ်ပေးလိုက်ပြီကဲရှိသေးတော့ဗျာဒိတ်ရပြီဆိုရင်ဒါဗျာဒိတ်တော်ဆိုရင်နိယတမြေပါဘုရားရှင်တို့ရဲ့စကားတော်ဟာချွတ်ချော်တိမ်ဆောင်မှားယွင်းတယ်လို့ဟဲ့လို့ဒါဒီယောက်ျားမြတ်ကြီးလဲသူ့မိသားကြီးလဲသိမှသေးကြတယ်။အော်ဘုရားထံကစကားတော်ရပြီဆိုရင်အဦးဇင်းတို့တော်ကောင်းတို့ဆိုတော်တော်ဝမ်းမြောက်ပြီးအဲ့ထဲတင်ကတောင်ကပြစ်လိုက်မလား။အညာသားပုံကိုယ်တွေကတော့ဒါပြောစရာတစ်ခုလောက်သဘောထား။ဒီယောက်ျားမြတ်ကြီးနဲ့ငါတို့တွေနဲ့ဘာကွာနေသလဲကြည့်အောင်။ဟိုသူ့မိသားရှင်သိရဒါတော့ရတန်ခါတသိန်းနောက်ပါချမ်းရသိန်းတသိန်းရှိတယ်ဒီပင်ကရာတသိန်းနဲ့ကြွသွားတော့တသိန်းအဆုံးစွန်သောကိုတော့ကြွသွားပြီးပြီသူအလုံးပြီးသွားပြီဘေးတက်လည်းရှင်းသွားပြီဆိုတော့ तू အဲ့ဒီနေရာတင်ဘာလို့သူလဲဆိုတော့အဲ့ဒီဘွဲ့အိုင်ထဲတင်ထပြီးတော့ထိုင်တယ်နော်တင်ငန်းမှာရှုပ်နေဘွဲ့တွေနဲ့အဲ့ဒီထဲတင် तू တင်မလင်းခွေထိုင်လိုက်တယ်ဖျားဖြစ်မဲလို့ဟိုယောက်ျားမြတ်ဖျားကြီးကတော့ငါ့ကိုပြောသွားပြီအဲ့တော့ဘုရားဖြစ်အောင်ငါပါလို့ရမလဲလာပြီတင်ညာလေးတွေဦးဇင်းတော်ပိပြီးတော့ဒါအစဲဆက်တဲဘိုးလာကြတဲ့သာသနာအဆုံးမတဲဆောင်လာကြတဲ့ပုဂ္ဂိုလ်တွေကိုလည်းအမ္တန်ဂျေဇုတင်ဒါလေးတွေပြန်လေ့လာကြည့်လိုက်တော့ဩငါတို့စိတ်တွေနဲ့ကွာနေပုံများတော့ငါတို့ဆိုတော့ထီပေါက်ပြီးဘယနာဗျာဒိတ်ရငါမြဲပြီโอเคအခုသူ့မှာကယောက်ျားမြတ်တို့ရဲ့စိတ်ကဘာလို့ရမလဲတူတာဝန်ကိုစဉ်းစား Judy is Judy ပေါ့တာဝန်နဲ့သွားမှာကျန်လို့ကျတော့ရာထူးယူဖို့လို့စဉ်းစားတာတာဝန်မစဉ်းစားဘူးဘာကြီးဖြစ်တော့မှာဘာကြီးရတော့မှာငါဘယ်နေရာပါသလုံးဘယ်နှမောက်ပေါ့ကြောင်ထဲမှာကုတ်နေတဲ့ရှင်းသလားဟိုဟာတွေရတော့မှာဒါတွေရတော့မှာဟိုဟာတွေလိုချင်တယ်ဒါတွေလိုချင်တယ်ဒါစဉ်းစားနေမင်းကဘယ်တော့မှလုံနေတာလို့ဆိုတော့ဘယ်တော့မှလုံပါဘူးဗျဩအဓိပတိလေးရှင်းသလားအဲ့ဒီမှာဆန္ဒတော်အဲသူမိသားရှင်ရသေးရဲ့ဆန္ဒတော်ကငါလေးတဲ့အဲ့ဒီဂေါရမဘုရားအဖြစ်ကိုရဖို့ဆိုရင်ဟောဒီစัจ java လာအပြည့်ကိုမိကြီးခဲ့တဲ့အပြည့်ခင်းတာမင်းဟောတာကြီးအပြည့်ဖြတ်လျှောက်ဒါလျှောက်လို့လွန်မမင်းဘုရားဖြစ်မယ်ဆိုငါအခုကစလျှောက်တော့မယ်တဲ့ဆန္ဒအဓိပတိအဲ့ဒီကခဲလိုက်တဲ့ဆန္ဒအဓိပတိကြီးကဖြစ်လေရဘဝမှာ
lep shan tua le pi lai da be, mia long pao yu le pi lai da be, kani barmi ye dei bo am ya, ho, te bo ra along bo yeng a, nei se lai da, bo yeng ai mo cha, ni bia mo mo mai da nei a da ka le chou yin ne sim yin u yin ne ai mo cha do ra u yin ne me phya along kani barmi ye dei ya shi, a ye dei than tia bo na cha, a lo sim yin a tha la ro tu na tia ma ma shi bu so ro dan go bi bo ya. ครับพี่ครับพี่ครับโอ้เดลีงาบ่ยิงงาน้าบ่ดีเว้ยเนี่ยเบ้ตั้วเฮาก็อ๋อเนนโนอ่ะเนนโนเล่นยะเตสิยောက်นี่ดาโกดีบ่ได้ก็ดีโลပြောดาดีโลပြောเนาะหุเดลีกูเจลัสဖြစ်ตั้วนะเป้ตู้มองมาไม่ตันเนี่ยเดี๋ยวมาไม่ရှိတော့ตู้ป้องมองมาก้องคู่ไอ้ชาเลยเดี๋ยวไปရှိถ้าจ้องมาถ่าไม่ผิดลูกนั้นกูสวนสากูตีบ่ก้องเนี่ยครับพี่กูมาพยาเราเยเตสิก้องยောက်ตั้วเออ เตียนบาหมูโลไม่รู้โลซอไอแอมคันติบารมียะเตหว่าเข้าล่ะเออง่าคันติบารมีคันติโหผิดจิตนี่ได้ยะเตอ๋อคันติคันติสรว่าเนี่ยติขันนะอ๋อบลาติขันนายเนี่ยนยุแผ่ซะผัดเลยเป้ตู่ติขันนายล่ะคําว่าดิจํามาบาสิช้ํามาบาสิเต็มมิญีอัตเสยบาสิพ่อผิดจําบ่เป็ดฮู้ตู้มิตรอ๋อเป็ดบ่คําติขันนาโกอิงาดิราส่วนหญิงส่วนหยาบาสิตู้ตั้วนี่ได้ปารมีล้างจ้องโกอเป็ด ขันธาอธิปติရှင်းล่ะครับทุกข์เหมียวรู้จุตัวอหลุกกูไม่กันกองเนเน่มู้เลยเปลี่ยนน้อมมาทีนี้ตุ้ยเต็ดนี่ล่ะเปลี่ยนน้อมมาทีนี้ซี้โจ๋ชื่อเลยเปลี่ยนน้อมมั้ยเฉราวนี่ยองล่ะพี่เปลี่ยนมั้ยมึงว่าอธิปติดิดั่นครับเอ็งเปลี่ยนหมดเว้ยอธิปติရှင်းล่ะมึงก็พามาไม่รู้อ่ะเตวูหัวเนี่ยหน้าเพชร นะเพชรเพชรบิขันไหนดิล่ะขันไหนเนี่ยเล็บเพชรขันไหนน่ะขันไหนมาดิติขันนี่บาดิงาติขันนี่บาดิจ้ามาบาดิช้ํามาบาดิเมญจีฉะรอบเพชรโหตรีดิกูเพชรเนี่ยลงผ่าวทุติขันไหนล่ะขันไหนมาดิอ๋อบาติปิฏิจัตตาติขันนี่บาดิอืมดีขึ้นบาตะคู่มาเพชรได้บ่ชื่นน่ะล่ะคาลีน่ะนาเปลี่ยนมีเนี่ยเล็บเพชรขันไหนน่ะขันไหนมาดิติขันนี่บาดิงาติขันนี่บาดิจ้ามาบาดิช้ํามาบาดิเมญจีฉะรอบเพชร โอ้ดีดีกูเพชรเนี่ยลงผ่าวทุติขันไหนล่ะขันไหนมาดิอ๋อบาดีปิฏิจัตตาดีดีครับดีขึ้นบาตะคู่มาเพชรได้บ่ชื่นน่ะล่ะคาลีน่ะนาเปลี่ยนมีโหกุกุกุกูจะมามองนุโรเมนุโรอยู่ผิดกูซีเนบ่ได้บาเพชรมาไม่ติอําเภอไอ้นี่โตอ่ะซีเนมายามมาก็บ่ติบ่าวคาลีถ้าป้องไล่ล่ะไม่ป้องไล่แล้วก็ไม่ติ อกูมาตะคาเนี่ยตู้โหตู้นุนี่ดาชินน่ะล่ะครับครับเส้นซาเนาะเส้นซาเนาะดอจานี่ดาดอจานี่ไอ้ดาลีပြောပြန်တော့ตู้โยคีนี่จองติโหลပြောအောင်มั้ยรู้ซะโหเนี่ยดิมาช่วยโยเนี่ยล่ะไม่ติเจ้าจองเนี่ยจองบิงกูไม่ตกเจ้าบดุมาตะเด็นไปแม่หลูแล้วไม่ใช่เนาะดิเนี่ยจ้ามายังไม่ก้องหลูกูอ่ะกูกู้เนี่ยล่ะเนี่ยกูเค้าไม่รู้เล่ไม่จิไหนมูจ่อจุเทียนเอาเปล่าได้ใส่ตัวยิน sorry เว้ย ตบบ่ล่ะตู้บ่มันนี่เป็นกว่าเด้อะน้องหลูหลูเว้ยโหซี้ซาวันไลน์โหยซี้โหเนี่ยก็เสียจี้ตัวหลูตลอดแต่กูมีชื่อบ่รู้ชื่อมะเลยยะเด้งาจี้ลุบไปแม้กิสสามอยู่บาดีเว้ยอ่ะต้องเกลอซะมาซออาซี้เยอไก่แค้เปี่ยวซี้อี้เจอี้เจอยอกอี้เด้อะตบบ่ล่ะตะชู่อ่ะบ่งี้บ่มาบ่อยู่เด้อแต่มาซี้เล้กูไปแน่มาจี้ไล่ลุบ่บ่แลไปไปไปไล่ยังติล่ะ ตบบ่ล่ะเอ้อล่ะเอ้อล่ะบ่รู้อะกูบ่หมอกกูก็รู้ตรัวตติปทานเตียอ้าชุบนี่တော့ขันธากูมาเนาะมิวกะเล่ติดนี่ดาต้องติดกว่าฮะเชื่อล่ะครับอ้าแน่นี่ดาอธิปติอ่ะงารู้ตะแกอธิปติถ้ามาบาเล่สรแล้วปั้นไดงาเปี่ยวจีนะเด้อเนาะ พระยาล้องดอรู้จ้ะเลเต็นฉีเนี่ยบาสิครับทานดาอธิปติจีเนี่ยฉีเด็ดล่ะครับชินเนาะครับครับเป็นหารู้อะกูบาลุ้มๆบ่อ่องงาลุ้มอ่องทานดาซะเรกะยังจอกยอนอกต้นนี่มาတော့เบ้ฮ่าบ่มาอ่องไหนโหดีดันตะมุฏฐานะเนซะรูปานะตุยุทธยาจีโกวริยะอธิปติ ดิปติปิสิยนะปิสิยอดิปติปิสิยตัตติปิปิสิยอุปการกอเจซูปิสิยหอติภิอิสรสนะกะยีเรกู้นิดาปะเนยะ
มาคู่เลยตีมันเนาะใครมาตู้ยิ้มมันจะไปไหนเบี้ยวขันละฮะบูตู้ไม่อยากทานทอดปีละเลยตู้บาจีดอกอะบาดุยดอกอะอาณาจะตีลุกเนาะตู้ไม่มีปีอาจีปีละเลยงานตายเดี๋ยวดูดูไปสุดท้ายไม่มาเบี้ยวสิ่งสามมาบ้าอุ่นละบาเลยไปจะนอตัวไปจะนอโกงยังโกงไว้ลูกบีแต่ตาสู้ไม่สู้บีจันได้มาหน้ามาหน้าตาตาตู้รู้ไหมลูกตู้มีโอตู้หน่วยเนี่ยตู้รู้ไหมวะเออตู้ไม่อยากเบี้ยวเลยงานตา ดูมีโอ้ดูหน่อยเนี่ยดูรู้ไหมวะเออตู้ไม่อยากเบี้ยวเลยงานตาไม่เห็นเลยเอ้าสูบยาไม่ได้ผู้สูงปามาไม่ใช่เนี่ยไม่มาลงเล่าป่าเลยโอ้รู้จิมาอุยยาขมย่าหายจูโกยูวิจัยเนี่ยจูรู้สงสารแต่กูมาบอกอ๋อเฮียลองรู้สิมีอุยยาลีตู้เมงลาเราชาวย่าโกยูมาตัวบ้าเลยล่ะไม่ได้บ้ามาไม่รู้เลยเพียร์ยาอะไรด่ามากองอุล่ะ ชิมุสยาโกตัวมันบ้าเช่นนั้นล่ะพอเราเช้าเราส่งเนจ่าเราฮะล่ะเดี๋ยวเว้ยยูพี่พี่พี่จะจ้องพี่พี่ตัวพี่อ่ะพ่อเราต้องล้านเนี่ยบัวไปมาเลยสิเที่ยวมันดีเย็นน่าเลยครับเช้าล้านเดี๋ยวน่ะสัตว์ตัวมันจูดีวุ้งล้านเนี่ยบัวไปมันไม่ยูบัวไอ้บัวตัวมันบ้าเลยล่ะบ้ามาเส้นจ้ามันมีบ้ามามาจับบ้ามามาตีเป็นเนี่ยบัวยูอ่ะมันสู้ไอ้บัวเรามาใครมาเช็ดเด็ก ไอ้ที่เขาจุดจุดด้วยที่เขาจ่าด่าพี่รับป่ะรับป่ะทุกอะไรแต่บ้านเนี่ยเด็กยากเลยโอ้ยยุ่งละยุ่งละคุยชี้จังชี้บ่อยลงยากมั้งบ่เช่นอะไรบุกโซนนั่นนี่เด็กบ่อยดิบ้านเด็กตรงนั้นบ้านเด็กเช่นอะไรสุดท้ายตรงนั้นไปด้วยบ้านเด็กตรงนั้นสักครั้งเวลาละมาหัวเรียบร้อยตัวด่ามาบ่าวเทียน ดาวพี่จะรู้หัวเราเลยอะดาวพ่อบ้านละดงละดาวพี่สมารีดาวอสมนามุสรเนนุดงละบาดงละรู้เชื่อไหมล่ะแล้วมันยังทุบไปเอามาแล้วเนี่ยดงละสักครั้งเอาเงินพี่พี่จ้องโอ้ยนัวโอ้ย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 โอ้
Siapa orang ini nama pejat? Siapa orang ini dulu dulu tu biasa siapa biasa tu? Elau, taliu, sendalum, panakana bibi, dah, hubaga. Tu di bawah, bogo buat jadu. Panirora lulu, kita nak jodohara lulu, kanira lulu. Boleh, aku PCD kiri kuali lapu jadu lagi mian juga. Atu balik jaya cara boleh. Tu yang dilu biar ni dah, lihat dilu biar ni dah. Apa pi, ni apa pi, nu bama pi bu. Aye si dah, koma, dama, kimbu. Siapa lah? Era ni, oh, hoki lo, biar, oh, hoki no, hoki no, hoki no, sorry, dulu balu jalan sura. Weri ya, kurang lola saya cuk, asai malu penero. Pe mama panai masih bang. Era pihak lau no lo sejam yo. Amiya, lama deh. Apa lu jemu be? Cucu kong yang gua lalu cucu sum. Kena si, eh jawab gua biar bima. Tu jadi mahu deh mui down lu. Macam ni ke mui down ni dah dua si dia. Tahu apa la? Cuba si, oh sih ni macam siapa? Gua kau lalu jual lemak mana? Cina dala. Ah, tu kurang ngengeng rumah. Si ke bule tu mengelari. Kau kuli, era li tu ku tiga kong jual ngengeng rumah. Kucing mama orang jual apa ni? Kuro elu sejusi masih dong mama. Nenung ah, sekuli deh mah. Mereka pergi pesan buat panarin luar. Mereka ngau, amui pun sesiari. Atau nama yang amui alu di kong china raba lu, biom kana. Tiap alu di kong china raba, biom kana. Kau kong kau ah kau longa urian deh. Siapa lu ya raba ngadam utak? Nenge dia si kereta si kuro sim temau. Tahu apa lah? Eh, nanti mah pihak lau sana kan, mana ada kau yang kau yang kau cuit, lama pihak CV, pihak CV sura tu sejak jalan kan, macam, tu pihak ini masih lagi di bawah si lau deh, mana bila, hama, tembok apa pihak, hari ke kan dia ada kahat tembok hari kongsi ada pukulis sana, hari dah pihak CV makan ibu, ngah iman je panai ni tuan ni lelu, eh, dia lulu lah pihak CV makan ibu tu Dubai dia jalan lah sahbi wate. Tapi juta itu jatuh di ngari ngaman ini luar ni ya, kongsi. Kongsi ini ye le yau dana, nemo juga, oh nemo tinggi ni bi,
ငါဒီနေ့ဥပုသ်ဆောင်မယ်ဒီနေ့ကစပြီးတော့ဒီတန်သမုဒ္ဒရာကမလွတ်မချင်းဥပုသ်ဆောင်မယ်ချက်ချင်းပင်လည်းရင်းနဲ့ခရင်းဆေးလိုက်တယ်ခရင်းဆေးလိုက်တယ်ဆိုတာတန်ရှင်းတဲ့ဥပုဖြစ်အောင်တို့ကြသွားပြညံ့နေတဲ့အသားပညံ့နေဆောင်မှာဗိုက်သေးကြသွားအဲ့ဒါဥပုကျိုးတယ်အဲ့ဒါကျိုးရရင်ဘယ်ဥပုဈေးမှအဆင်မပြေဘူးဖြစ်တယ်ရှင်းသလား ကိုယ်တော်သွားကြညတာမဟုတ်ပါဘူးအပြန်တုတ်ထဲတာမှာတဘောပါတလားအဲ့တော့ဝရိယအဓိပတိဆိုတော့အဲ့ဒီအချိန်မှာဒီအဓိပတိပစ္စည်းတွေကတာမယုတ်ကသဟာသန္တပစ္စည်းဆန္ဒအကြီးမှုဖြစ်နေတယ်ဆိုဆန္ဒအကြီးမှုဆိုဆန္ဒတခုတည်းမှလုံးမရပဲဆန္ဒနောက်ကဝရိယစိတ်ဓာတ်ပညာအကုန်ပါဝိမာန်တာအဓိပတိဆိုပညာပြောတာနောက်သရုပ်ပါလာတယ်ဒါပေမဲ့အကြီးမှုကဘယ်သူလို့ဆိုဆန္ဒ ရှင်းတယ်နော်ဒါပေမဲ့ဝရိယနဲ့စိတ်နဲ့ပညာနဲ့မပါဘူးလားဆိုပါပါပါတာပဲဝရိယအဓိပတိဟောဇနက်ကတော့ဝရိယအဓိပတိဖြစ်နေတဲ့အချိန်မှာဆန္ဒလဲပါတာပဲစိတ်ကလဲပါတာပဲပညာကလဲပါတာပညာပါလို့ဘောဗျအသက်ဘေးနဲ့ကျုံနေတဲ့အချိန်ဥပုသ်ဆောင်နေတယ်အဲ့ဒီတစ်ချက်စဉ်းစားဖို့ကောင်းတယ်အသက်ဘေးနဲ့ကျုံနေလို့သူပါလို့ ตะบี้อะตะบี้เนี่ยบ่รู้จังตีลาไอ้มาตีไปจังมั้ยซอตีลาไม่สินเจเกลูกครับใช่ครับရှင်းดล่ะเอ้าโหตีละเนี่ยเว้ยซี้จ้ออยู่มั้ยจีน่ะดล่ะใช่ครับซี้เสียองค์ษาเป็ดซี้ลายยะระยะฉีดาลลลเลยบ่รู้มั้ยดานะอยู่ห่มกะล่ะไหนตะหลอกตะหลอกซ้นเจ๋มั้ยหลุดาไม่เป้กะไม่อโจชีได้อลูฤเผ่าหลุมั้ยบ้าจังงาไม่รู้ลงมวยนี่ดา อาจารย์อยู่ดิไม่ชิ้มล่ะชิ้มครับครับอะตะบอไม่ปอกดอกยะระยาฉีโลเว้ยย้อมเหวนก้องดุลูลูนี่เบิดกะอีดิตะกะมาอีดิลาเปาะตาพ่อนี้เด้กะเลดิกูนอกกะเลดิทิ้งเนี่ยมันเลวบู่เด้ตรุสีวายีโลกะเด้ก็เลยวนกาซะตุ๊มยานี้ดูตุ๊มยายองก้องกูเลยยองก้องจินน่ะตุ๊มยาชันน่ะเองกูเลยชันน่ะจินเนาะอุซินอีเด้อะยังอ้าดอมองอ่ะ เตียจ้องตั้วเตียกรรมฐานนี่บาได้ลุกติแต่อู้ไม่มาอย่าอย่างวนลุกแต่คาจ้ะတော့มาตูเตียฤကိုไม่กုံบีเอเมยเตียฉิอุ้มเบ้โบတော့ก้องเนี่ยပြောเลยตั้วไล่อุ้มเบ้เปียหลูฤยองก้องน่ะตูมาบาลีลุกทาดาสรอกั้นจ่ายะอโจตมะฤทธิอยู่ฤบาเปียถูกเค้าเรารู้จุดตะไดปี่ลงซินเยมวยติปิ๊ดอะญีมาอนิษฐ์ขันอ่ะไม่สาอยู่จ้ะอยู่เป็ดซี้ตั้ว ပါပြည့်စည်းသွားပြည့်စည်းသွားသာသနာတော်ကြီးအောက်တန်းကျသွားတာအယူပြည့်စည်းသွားအယူပြည့်စည်းဆိုလေအယူမန်ကိုဖော်ဆောင်နိုင်တဲ့အင်အားနည်းနေလို့ပေါ့ဗျအယူပြည့်စည်းသွားချက်ရှင်းသလားအယူမန်ကိုဖော်ဆောင်နိုင်တဲ့ဆရာကောင်းတမန်ကောင်းတွေနည်းနေစီသွားပြည့်စည်းဆိုလေအယူမန်ကိုဖော်ဆောင်နိုင်တဲ့အင်အားနည်းနေလို့ပေါ့ဗျကျိုးတို့ကဒီလိုပဲအကြောင်းချက် ရှင်းသလားအယူမန်ကိုဖော်ဆောင်နိုင်တဲ့ဆရာကောင်းတမန်ကောင်းတွေနည်းနေလို့ကျင်းရတယ်နော်ရေခဲ့တင်တာလေးနဲ့အဲကွန်လေးနဲ့နှက်နေတဲ့ဘုန်းကြီးကများပါပါဗျာအများသတ္တဝါသစ္စာသိအောင်ပြောနိုင်တဲ့ပုဂ္ဂိုလ်ရှာပါပါဗျာကျင်းရသလားကျင်းပါပါဗျာဓမ္မဂရိကဟောတရားဟောတဲ့ပုဂ္ဂိုလ်တွေဟုတ်ကဲ့လေ့လာကြည့်လိုက် ဟာတရားလေးလေးငါးဆော်ဆယ်ပုံနဲ့နှစ်စင်ဒါလဲ့နေတယ်ပြိဿကသုံးပုံကြီးပဲနားထားတယ်မသိဝရိယတော်ကမရှိဘူးဒါလေးဆိုဒါလေးပဲမပြီးပြီးတာပဲဆိုတော့ဒီတရားနာပြိဿအများကလည်းဒါပြိဿအနေနဲ့တော့ခုခေတ်လို့ဆိုရင်ဒါတော်တော်ချင်းမုံမုံကောင်းတယ်ပေါ့လေတရားကိုကြိုးစားပြီးလိုက်လံရှာဖွေနာယူနေကြယူကျင်သူရှိတယ်ပေးတယ်လို့မရှိဘူးပေးနေပြန်တော့လေတရားဟောတရားနာတရားဟောတတ်တဲ့ပုဂ္ဂိုလ်ကြတော့
哦，谁的爹别骗你的。那大的那肉多完了，大的那酒完了，没命。那大的那大王把老鸡子嘞，没有。都是个别个下不。哦，啊这，刚刚那个白你，喏，要钱难打呗。哎，都是打呗，弄你嘞，对。把骗子来说了，大的那肉一安内收油了，可别路看板上骗到。进来的喏。兄弟，大王没几家了。现在呢？那俺阿人要去的，把路你的嘞。这是啥子样？你路苗没草内木了啊？
Jina ni no? Jina. Tapi orang Malaysia ramu dua lah, bukan? Malaysia ayu ramu dua. Ramu dua lo, tu mana rezeki ni? Yang hantar ngari, tangan dah ayam, bapil. Malaysia. Jina tu lah. Kuda wong kuti. Tawang ti le luma. Jesus ti ma. Ini segari ya. Tapi ni apa ni segari bu? Pedulai mana tawon sih itu? Tawon ti dudai ma. Ini alam bahasa yang jual. Tawon ti apa? Ngah tawon balai. Ngaru peni yang ngah yosong balai. Kuke? Tadah naro Jesus. Ngaru jodoh ma. Si misi. Jesus si ma ti ya. Jesus ti ma. Jesus si lah. Ikan ti bi soin. Tawon yuaro. Cina dah lah. Tadah macam yang tu, ngaruh tu di dah dah dah. Dalam Yesus sihir tu, di Yesus sihir dah dah dah. Ngaruh pada Yesus dong le, pisang le. Cina lah. Hey, sanda DVD, video, DVD, seja, DVD, pin, win, winman dah tu lah. Pinya, DVD. Sana wadah dengan nama gama nanti sedi. Bien bien de, adibidi sana si duro dwe, ma aumye ne alo sura. Bien bien. Bien bien no? Bien bien. Eri siya liba bahasa dam yu. Nau ka aramana adibidi miu si dire. Yanyan daman garong gatawa. Yanyan daman eri ajin say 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 diyalo di garong gatawa ajimu biu di piye yue. Pajimu lo so, ayong chokba. Bale le. Ayong chokba. Tiri sama, tidan sama na, libri besi na besio. Tiyan yang sama kerongga dawa. Seda sedati ga sama, oh sed sedati di mesiu lah. Enari obesan di pih lah le, ajimu pih bi pih lah. Ajimu rongsor, ayo ajimu. Puna sana seda waria jinya biobi no. Aku libri apa le? Ayo libri, ayo ala libri dah dire. Ini aramana besima, alung ayunga luan cungkara macam siapa? Ya. Dan apa dah le dua piala orang juga jauh jauh tu, no? Adib di dada, ayung di beri dapi suruh ke menguda ji, suruh. Menguda suruh. Amanan cora menabo. Menguda apa lo? Suruh ke mayung kau mau ni? Menguda. Adik aku, eh, jangan adib di bersiri, dah ada bersiri, belu dua le dah, dua mesti, no? Saya ho, ku daru bawa beri, umar dan ibu itu ada, lama, eh, eh, ku daru ini, acau bama bawa beri, bawa beri sura, apa dah sah le, mendemi, eh, di mendemi ini, ni mana, tu meroa, pejaro me, sura, kami ku daru ini. Mama tentu lah, bapa beri tu time ibu ambil, siapa? Eh dari alun tu bila, jauh siap ibu ambil ni dong. Kalau minggu tu aja kan ni, cawu si bawa dua orang nak kahre, bapa beri ibu ambil. Kalau jauh sore hari ni dong, minggu ni bu, no? Kalau tu ni ya tu lor cawu, tu ni ni bantu ada dah. Mena cuma lu banyak, lu tapi lu mah bisa makan minggu tu, no? Eh dari rumah ni lain dah, no? Eh lo, eh ni mah, minggu tu aja, bapa beri tak kahmi lagi dah ni. Adib di jadwal, adib di jadwal. Malay soal ada kan ada, baca jadwal. Eh, ayung mama adib di jadwal. Di ayung Malay itu je na, bapa orang itu, mami ayam. Laybi, bapa itu. Kunci je, no, mungkin biasa yang lu aku. Tala, sanggup apa yang judul nak ayah kiri, cecen laja. Tu cik gua biasa nak, cik dia gua tadi biasa mebo, apa dia dalam dah? Ayo, mari soalan nari, semen nari, dua dah nari, belum leh, oh, ale. Eri ayo ni di beri dah dalam live, oh, yau dah kahre, di, yupa ayo ni u, mienai gua, ni mewong, ajaan gongdong ah, ane, oh, tengok ni gua tuah bilat tu. Nah, tuh biro, mana mesti ni bela maru. Sentengku lama so, kuma senjicung tu mantu alu dek. Pengguda, hayalau, hayalau.
စင်ကြီးကျုံးတယ်လို့လုပ်နေတယ်ဘာဘာဘာအဓိပ္ပာယ်တက်အဲ့ဒီအာယုံလေးအတွက်နဲ့ဟိုမှာစင်ကြီးကျုံးသမားလုပ်တယ်ဟာအိုးထိန်တယ်အိုးလုပ်တယ်နားဆိုအိုးထိန်တယ်သွားအိုးလေးပုတ်တခါတည်းလမ်းလမ်းပါပါဘူးဥပမာစာရေးပေးတို့လည်းအဲ့တော့ကလည်းဂျန်ဖန်နီးတွေရှိတာနော်အမောဘူးဖြာဖြာဖြာတဲ့ဆိုတခါဖြာရက်တဲ့သူတို့တော့ဖြာဖြာရက်တဲ့လူလုတ်တခါလည်းအဲ့ဖြာပေါ်မှာရုပ်ကလေးတွေရေးသူပြောနေတာလေးရေးပေးတွေ့ဖို့တွေ့ဖို့အဲဒီလိုနဲ့မတွေ့ရဘဲတော့တခါစပိုးမှုထံဝင်ကစပိုးဆောင်ဝင်သူကိုယ်တိုင်ချက်ထမ်းပြီးတော့ပို့မင်းကူတာအပပဝတိလည်းတွေ့ရောအမလီချော်လဲရင်အောင်ဆောင်းယောက်ျားရင်မကြီးကလေမာယာများနေတာလွယ်လာသဘောခင်ပပမျိုးရဲ့ဗါလေမင်းကိုယ်တိုင်မဲတာကုန်ပိုင်နေသဘောပါလားအဲ့တော့ဗာဒီပတိတော်တာအဲဒါလေးတွေကကျေးဇူးရှင်ကံတော်ဆရာတော်ကြီးခြေပြုပဌာန်းမှာဒါဥပမာပေးထားတာလေးတွေနော်တခုရှိသေးတယ်ပင်စပါပီဒီနေ့တော့ချောလာတွေကြီးထုတ်ရမှာပဲပင်စပါပီအမှန်တမ်းတို့ဒါသူကစောင်းတာတခုရှိတယ်နော်အဲ့ဒါနဲ့ဘုရားအလောင်းမင်းကြီးဘာပြပြီဒါလည်းဘုရားအလောင်းကြီးပဲနော်ပွဲလျှောက်ကြည့်တော်တယ်တော်တယ်တော်ရွာတွေမှာပွဲလမ်းဆိုရင်ဘုရားပွဲရှိမှာပေါ့လေအဲရှင်ပြန်တိုင်းကန်းလေးလည်းအင်းနဲ့ရောက်သွားနော်ညထွက်ပြီးတော့သူတိုင်းပြည်စနေနိုင်နဲ့ရောက်သွားပွဲလမ်းကြည့်ရင်လည်းအမှတ်မထင်ပြစ်စပါပြီလက်နဲ့ဂိုင်းပြီသွားပြီဘာတတ်သွားတော်သေးတယ်တရားမပြောက်တော့ဘိုးဆိုဆွဲတာတွေဘာတွေလုံးလုံးမှာမြင်မြင်ချင်းမင်းထိထိချင်းမင်းနေလုံးချင်လုံးနေမှာဗာတိပတိတက်သွားတယ်အာယုန်တိပတိတက်သွားတယ်အဲ့ဒါနဲ့တခါနဲ့သူ့ဘေးစီအရှင်မမင်းမခင်မွန်းရှိလားမရှိဘူးမရှိဘူးဆိုငါလက်ထပ်မှာလက်ထပ်ဘာလို့အဖေလည်းပြောတော်တော်ဟိုအဖေကလည်းမင်းငါဒီလောက်ယူဆိုတဲ့သမီးယူမဲ့လူမရှိဘူးဆိုငါစိတ်ပြက်နေတာမင်းယူမယူပေးလိုက်မလွဲတာသူတို့ကြတော့အဲ့ဒါပေါင်းသိနေတာပင်စပါပြီလေသူယောက်ျားဘယ်မှလည်းမသိဘာမှလည်းမသိဘူးအဲ့တော့ဟိုရှင်ဘယင်းကလည်းညာလိုက်လာလာခိုးခိုးထွက်လာတာဆိုတော့ဘယင်းကြီးဗျာခိုးခိုးပြီးထွက်နေရတယ်ဆိုတော့သူနန်းတော်ဆောင်ခြင်းနန်းတော်ဆောင်ခြင်းတော့သူပရိယထုတ်ရတယ်ပရိယထုတ်ရအဲ့တော့သူဗရမယအုတ်ဆောင်ပင်စပါပြီကရင်အောက်ထွက်ဖွင့်ရတယ်နောက်ငါအုတ်ဆောင်ပြောက်တယ်တန်လေးပြောက်ဘယ်သူခိုးလို့တော့ရှာသားအကုန်လိုက်ရှာမတွေ့ဘူးမင်းတို့ကလည်းကွာအိတ်ခမ်းတဲ့တွေပါလေဝင်ရှာဘာလို့သူထားခဲ့တာဟုတ်ဒီလိုမှတ်တာပါပဲသဘောပါလားဒီလိုမှတ်တာပါပဲဟုတ်ဘူးလားဗျာဟုတ်ပါပါအဲဟုတ်ပြီတာပဲအဲ့ဒါနဲ့တွေ့ရောနော်တွေ့တော့ကဲဘသူကိုလို့မသိဘူးကြောင့်ညညတော့ကျမယောက်ျားလာတော့နေယောက်ျားဘသူလို့မသိဘူးအဲမသိတော့ဘာမှမမိတော့ဆိုလက်ကလေးတော့မှတ်မိတယ်နော်သူလက်ကလေးကင်နေကြသူလက်ကလေးတော့မမိဆိုတော့အဲ့ဒါဖြင့်ဒါဖြင့်လက်ဆိုင်ုံပဲဆိုပြီးတော့တခါလေရှင်ဘီရင်ကလေကလကလေးချပြီးတော့မူကြီးမရတယ်ကုန်ကန်ကန်ဆိုတော့အမတ်တယောက်သွားလက်ဆိုင်ကြီးအမုတ်ဘူးဆိုတော့သူယောက်ျားမဟုတ်ဘူးထွက်လာတယ်ဒီတိုင်းဆိုရင်တော့ငါတကုတ်ဖြစ်ခံလိုက်တော့မယ်တကုတ်မပေါ်ရင်ငါပဲခိုးဖြစ်ခံမယ်မင်းမြင်မင်းသာအင့်လဲအင့်မသိတော့အကန်ခါတဲ့လူတိုင်းကဖြစ်နေတာဖြစ်နေတာဖြစ်နေတာဘာအဓိပတိတော့အဲ့ဒါပေါ့ဗျာအဲ့ဒါပေါ့ဗျာနော်အခုလဲတရားအထုတ်နေပြီနော်တမာတိတွေအားကောင်းလာပြီဆိုချင်းကြိုက်တာလေးလည်းမသိဘူးလားသိပါဘူးသိတာပေါ့ရင်ကောင်းနာတော့လေသိတာပဲအဲ့တော့ချင်းကြိုက်ပြီဆိုတော့ခါတိုင်းချင်းကြိုက်ရင်တော့မလီဟုတ်တယ်ချင်းတွေကပေါ်တာလောက်ပဲစကားပြောမဖြစ်ဘူးအခုတော့မပြတ်နိုင်ဘူးဒီချင်းကဘာဖြစ်နေလဲဘာဖြစ်နေလဲအာယုံဓိပတိတက်နေတာအာခင်ဗျားတို့ကဒါမို့ဟိုသန္ဓဝရိယဒီလောက်မပေါ်လွင်ဘူးဒီအာယုံကြမှာပေါ်တာဟမ်သဘောပါသလားမရင်ကောင်လေးများနားရည်လीရင်ကောင်ကလည်းတကယ်မျက်နာမှာနားတာတကယ်ဆိုအဲ့ဒီမှာအဖေကပေါ်နေပြီရင်ကောင်ဆိုတာကမွေးတဲ့ကြိုင်တဲ့နေရာနားတာလားညီစော်နားတဲ့နေရာလားခင်ဗျာအဲ့ဒါဖြေပေါ်နေပြီပေါ့ဩငါအဘုတ်ကောင်ကြီးမို့လာတာရင်ကောင်နားတဲ့ခန္ဓာဟုတ်လားအာသုဘကြီးပါလားလို့နှလုံးသွင်းလိုက်ရင်ကုသိုလ်ဖြစ်တယ်ဟုတ်ပါဘူးခင်ဗျာအဲ့မရင်ကောင်ဆိုတာလေ
့လိုမဟုတ်တဲ့နေရာကြီးနားငါမျက်နာပေါ်လာနော်အတွေးပုံကချောနေတာပြောပါတယ်ဒီမျက်နာပေါ်လာနဲ့ဆိုတော့သူမျက်နာတန့်ရှင်းသူလို့မတန့်ရှင်းလို့ယင်လာတာသဘောပါလားအဲ့တော့သူနားကြနားပြီးတော့ယုံလိုက်တော့ဒီကြတဲ့ယင်တော့ဘယ်နေရာကြီးတိုးလို့မင်းစရာမလိုပါဘူးဒီနားအာဟုဆိုနန်ဒီနားတိုးဟုတ်လားဒီနားမျက်ကြီးလေးရှိမျက်စိလေးထိုးသဘောပါလားအဲ့ချိန်မိလိမ့်ခံဘုန်းကြီးကလည်းရှိနေတယ်မျက်စိကလည်းဖုံးလို့မလိုဘူးအဲ့နောက်ဆုံးပဇာနာရောက်တော့မှဘာလို့အဓိပတိပစ္စယေနပစ္စယောသဘောပါသလားဒါပေမဲ့ဒီယောဂီဖြစ်ပြရှုနေသလားအဓိပတိပစ္စည်းတတ်နေလားကဲဒါပေမဲ့တရားထိုင်တာဘာလို့ဟုတ်တော့အေးအေးတရားထိုင်တာဘာလို့ဟုတ်တော့မိမှာဆိုရတယ်မိမှာဆိုအဲ့ဒါသူတို့အိဗယ်ပေါ်အောင်ရှင်းရတာမလွယ်ဘူးဘုန်းကြီးတွေပြောနေကြတယ်တဲ့ကလေးတွေရတဲ့ဥဒုမင်ကတရားရှိဆို25ရက်တောင်ဟောမှာဆိုတော့အိုးပျော်စရာကြီးမပြင်းတော့ဘူးလူများများဟာတာမင်းသားကြဟမ်ကဲဘောပေါက်သလားဟုတ်ပါဘူးအဲ့ဒါအမှန်ကတရားထုတ်တယ်ဆိုတာပါသိဖို့ဒါမြေပေါ်လာသမ ्या အာယုံကိုတရားနဲ့ရှင်ပြီးသုံးသပ်နေရင်ဒါအဓိပတိပစ္စည်းဆန္ဒအဓိပတိစိတ်ဓာတ်အဓိပတိဓာတ်တတ်ထားရင်ခုနပြဿနာတွေလာမလားဆောခင်ဗျားတို့ကဆန္ဒအဓိပတိစိတ်ဓာတ်အဓိပတိပဲသွားရလားအာယုံအဓိပတိပဲသွားဆိုတော့အာယုံကတစ်ခုမှခင်ဗျားတို့ကအရင်မခံပထမဦးဆုံးဝါရင်3လဟိုဘက်က3လပြည့်ကနေဗီဒီယိုလာရိုက်တယ်ရောင်းကြီးအားလုံးဗီဒီယိုရောက်သွားတယ်ဟောအခုဒီနေ့ကတိကောင်ကမောက်ကမဖြစ်တယ်အားလုံးအာယုံကကမောက်ကမထဲမှာနေတယ်သဘောပါလားအဲ့ဆယ်ဘာဖြစ်မှလည်းမသိဘူးနော်အမလီခက်ပါလေဟုတ်တယ်ဘာလို့ရလာသဘောပါလားခုငါဘာလုပ်နေတာတရားစခန်းဝင်နေတာလေသဘောပါလားအဲ့တော့ဘာသိဖို့အရေးကြီးလဲဓမ္မသဘောလေးဒီဓမ္မသဘာဝလေးဒီတခုခုတစ်ခုညံနေမှာရှင်းလာဖို့ကျေနပ်သလားအဲ့တော့အဓိပတိတတ်တတ်တယ်ဒီပစ္စည်းတရားတွေနားလည်ခြင်းအဖြစ်ဩငါအာယုံဓိပတိတတ်နေပြီဆိုရင်ဝိမန္တာဓိပတိလေးနဲ့ပညာနဲ့ဩမျက်နာပေါ်ရင်ကောင်းတာဘာလို့လားအဘုတ်ကောင်းတာအာသုဘမို့လားဩအာသုဘခန္ဓာကြီးရင်ကောင်းကတော့ပြနေပြီဆိုတော့ရင်ကောင်းလေးသွားသမျှရွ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 လေးတွေဟာလေဖြစ်ပြီးရင်ပေါက်ပြန်ပြီးတော့ဖြစ်ပါပါဒါပြန်ငါခန္ဓာကိုယ်နဲ့ယင်ကောင်နဲ့ထိနေရတာဖတ်တာပစ္စယဝေဒနာလားအဲ့ဒါသူတို့မျက်စိမိတ်ထားတာတမာရီကလည်းကောင်းတာဒါယင်ကောင်သိတယ်ခြင်သိတယ်ဒါတော့ယင်ကောင်ဘုလို့ပိုးခဖြစ်တော့တယ်ပင့်ကူဖြစ်တယ်အကုန်သိတယ်သဘောပါလားဟုတ်ပါပါဦးစင်းကိုခုတော့တရားဒီမှာမှာကြောင်းဆောင်ကြောင်းနဲ့တရင်သုံးနေပါပြီအဲ့ဒီဦးစင်းကြီးတပါနောက်သူမိသားစုကိုစွန့်ပြေးပြီးတော့ဦးဇင်းတို့နဲ့တရားပေါ်တွေလိုက်။နောက်ယဟန်ဝတ်တရားအထုတ်သွားတဲ့ကိုရောကြီးပြောဦးတယ်။တရားလာလျှောက်တယ်။ဘုန်းကြီးတဲ့တတိယတရားမေးလျှောက်ခြင်းလို့ဘယ်လာလာလာ။တတိယတော့တရားမှတ်နေတဲ့ပယောစိတ်တက်တာညံ့တာပေါ့။အဲ့ဒါတတိယတော့အတုကုသူလေးလေအဲ့ဒီနေရာမှာအဓိမာနာလေးဝင်နေ။တတိယတော့မရှုနိုင်တာဘာတစ်ခုမှမရှိဘူးဘုန်းရှုနိုင်တယ်။ဖြစ်ဖြစ်မြင်ပြီဗျာရှုနိုင်ပြီဗျာ။ဒါလေးတွေလည်းရှိတယ်။အဲ့ဒီကနေပြီးတော့မှသူကကျောင်းအဲ့တော့မျက်လုံးပေါ်မှာကြိုက်တာလေဘုန်းကြီးဒီပြောစိတ်ကြီးอ่ะအသာတွင်တူးတဲ့အတိုင်းပဲသူတို့ကြိုက်နေကြတာအဲ့ဒီရွှူတယ်ဗျအဲ့ဒါဒါပေမဲ့အဲ့လိုရွှူနေရွှူနေနေဟောမျက်လုံးတော့ပေါက်ဖွက်တော့မှာဘယ်ဆိုပြီးတော့တပည့်တော်တရားချပြသွားတာကြီးလိုက်တော့လည်းဘာမှမရှိဘူးအားလုံးအားလုံးပါဗျာအယုံဒီပတိနဲ့ခွန်းကဒိဋ္ဌိရလွှမ်းမိုးနေတိတ်ကြလွန်မုန်းနေတော့တစ်ခါတက်လာကြတဲ့နေသမ်းမောင်ဦးစင်ကြီးအားလုံးဓမ္မသဘောလေးတွေရှင်းပြပြီးနောက်ဆုံးတစ်ချက်တကယ်တရားသဘောအရာဆိုရင်ဦးစင်ကြီးရေလို့ဒါဆရာတစ်ပည့်လည်းဖြစ်အဲညီကိုသားဖလို့လည်းနေနေကြတော့အရေးကြီးဆုံး key point လေးတစ်ခုပြောလိုက်မနော်လို့ဦးစင်ကြီးမှတ်သွားနောက်ဦးစင်ကြီးလည်းကို့မေးလျှောက်တဲ့လူရှိပြောနိုင်တာဗောတပည့်တော်တရားထုတ်နေရင်ဘယောစိတ်တွေတက်လာတာဘုရားဆိုကြတဲ့အမှားနေပြီလို့ရှင်းလားမှန်ပါဗျာ
တဘောပါလားဘာကောင်းတဲ့တန်ညာကောင်းတဲ့တန်လို့သရုပ်ခွဲနေခဲ့ဓမ္မတဘောပြောင်းနေတို့ရှုရမှာဓမ္မတဘောကဲရုပ်ကြည့်ရင်ရုပ်ပဲတဘောရှိတယ်ရောဘာဖြစ်တော့ဒါပဲလေဖောက်ပြန်တယ်လို့နှလုံးသွင်းလိုက်ရင်မပြီးဘူးလားအဲနှလုံးမသွင်းလိုက်တော့ဘရွက်စိတ်နှလုံးသွင်းရင်ဟိုဟာဘရွက်စိတ်ဆိုရင်ဒါငါခန္ဓာလာပြီအဋ္ဌိတက်လာပြီဆိုကြတဲ့ကယဒီအာယုံအဓိပတိနဲ့နောက်ကပညာဝင်နိုင်သေးလားဟမ်တရားအာယုံစိတ်တွေဝင်နိုင်သေးလားဝင်နိုင်တော့ဒီပေါ်မှာအနိစ္စလက္ခဏာမြင်ဖို့ဆိုတာမဖြစ်နိုင်တော့ပြင်းရတလားတကယ်အန္တရာယ်ဝတ်ကြောက်လာတဲ့တရားအထုတ်နေစဉ်မှာပုဂ္ဂိုလ်၄မျိုးရှိတယ်ကိုစင်စင်ရဲ့အထုတ်ပြီးမှနေ့နေ့မှရမယ်လို့လည်းရှိတယ်စင်စင်ရဲ့အထုတ်ညံညံရမှလည်းရှိတယ်ချမ်းချမ်းသာသာအထုတ်နေ့နေ့ရတာလည်းရှိတယ်ချမ်းချမ်းသာသာအထုတ်ညံညံရတာလည်းရှိအဲ့ဒါမှကွာလဲဆိုတော့အတိတ်ကဟိတ်ကွာအမြင့်ကွာဟိတုပစ္စည်းကွာနေတော့ပင်ပင်ပမစင်စင်ရဲ့လုံးရမယ်လူကစင်စင်ရဲ့ကိုလုံးရမယ်အခုဒါရိပ်တာတွေဆိုတာတရားထုတ်တဲ့ပုဂ္ဂိုလ်အားလုံးအတွက် comfort ဖြစ်အောင်ချမ်းသာတာဖြစ်အောင်အကောင်းဆုံးနေရာဌာနတွေပဲသာသာတောက်စရာနေစရာတိုင်းစရာဘာမှမဘူးကောနော်သို့တော့အဲ့ဒီလာကြတဲ့လူတူပဲအားထုတ်ကြတာချင်းတူပဲတချို့ထိုင်နေရင်းနဲ့ဘရွက်စိတ်ကြိုက်ရတာနဲ့ဟိုအနောက်ချက်ဒီအနောက်ချက်နဲ့စိတ်ထဲမှာအမျိုးစုံလေတခါဘေးကဟောက်တတ်တဲ့လူနဲ့ကြတာနဲ့မျိုးစုံအနောက်ချက်တွေမရှိလားအဲ့ဒါတွေဟာကိုအကြောင်းပေါ်မှာမူတည်တာကိုအကြောင်းသာစင်ကြယ်ခဲ့ရင်ကိုကစင်ကြယ်မှုနဲ့အတူအားထုတ်ရမှာပါဗျာဒီနဲ့နော်အကြောင်းမစင်ကြယ်ဟေ့အမြင့်တည်ညံ့ညံ့တဲ့လောက်လာမှာအဲ့တော့ဘယ်ရစိတ်ကြိုက်ရတာနဲ့ချင်းကြိုက်ရတဲ့ချို့များဘယ်ရစိတ်ကြိုက်တယ်ဆိုခြေစလုံးအသားတွေပါပါသွားတယ်ပောက်သွားတယ်ကြိုက်အုံလိုက်ကျင်းလိုက်တာဘယ်လောက်လဲထားတာလာတာပဲမသူပဋ္ဌာန်းဆက်တည်းရရှိတယ်လေပဋ္ဌာန်းဆက်ဆိုပါလေအကြောင်းကျိုးစေအကြောင်းကျိုးစေတော့အကြောင်းမကောင်းခဲ့ရင်ဆိုတော့ပင်ပန်းဆင်းရဲအောင်သူအားထုတ်ရလိမ့်မယ်ဆင်းရဲမှုတွေလာလိမ့်ရှင်းလားတနေရာထဲမှာအတူအားထုတ်တပုံစံနဲ့အားထုတ်ကြပါမယ်ရိုက်ခတ်လာမယ်ခန္ဓာရဲ့အကျိုးပေးပုံချင်းကြတော့မတူတော့အဲ့ဒီမှာအာယုံတွေလည်းမျိုးစုံဖြစ်လာအဲ့တော့တချို့ကအိဋ္ဌာယုံနဲ့အားထုတ်ရတဲ့ချမ်းချမ်းသာသာတချို့ကအနိဋ္ဌာယုံနဲ့အားထုတ်ရတယ်စင်စင်ရဲရဲရှင်းလားရှင်းပါရဲ့ကမ္ဘာသမိတ်အာယုံတွေပေါ်လာတော့တချို့ကအလင်းရောင်ကြီးတွေပေါ်တယ်တချို့ကတော့ဖရဏပီတိတခါတည်းတဤတသိမ့်သိမ့်ပေါ်တယ်အတချို့ကမဟုတ်ဘူးမိတော်ကြီးတွေမြင်လာတယ်ဘလောက်ကောင်ကြီးတွေဖြစ်လာတယ်ဒါပါဖြစ်တော့ဆိုတော့အနိဋ္ဌာယုံနဲ့သူကလာမှာသူအကြောင်းမှမကောင်းခဲ့ပဲဘူးအဲ့တော့ဘသူပဲအာယုံနဲ့ဘယ်လိုလာမှာလို့ပြောလို့အဲ့တော့တို့ကအာယုံအဓိပတိတတ်ရင်လေဓမ္မာယုံအဓိပတိတတ်မှာဖြစ်မှာဓမ္မအာယုံဟာလေအဲ့ဒါကြတော့ဦးဇင်းတို့ကအခု6ပါးသောအာယုံလို့ပဲပြောတာကိုယံယံဓမ္မံကရုံကတ္တဝယံယံဓမ္မံအချင်း6ပါးသောအာယုံတို့သည်ကရုံကတ္တဝအကြီးမှုဖြစ်သည်ရှိ၏စိတ်ဓာတ်စေတသိကဓမ္မဒီစိတ်တွေကိုစိတ်ဒီအာယုံကအကုန်လွတ်မိုးပလိုက်ပြီရှင်းတယ်နော်အဲ့တော့အဲ့ဒီအာယုံအဓိပတိမှာတော့အာယုံ6ပါးကိုသာညွှန်းတဲ့အတွက်ဦးဇင်းတို့ကဒီ6ပါးသောအာယုံအဓိပတိတွေကိုကျော်လွားဖြတ်သန်းနိုင်နှင်းခြင်းသန္တာဓိပတိဝိညာဓိပတိစိတ်ဓာဓိပတိဝိမာန်တာဓိပတိဖြစ်ဓိပတိ၄ပါးတပါးပါးဥဆောင်ပြီးတော့၄ပါးလုံးတော့တပြိုင်တည်းဥဆောင်လို့မရဘူးเนาะဒါလေးလည်းတို့ယောဂီတွေကအမတန်ထက်မြက်တဲ့ပုဂ္ဂိုလ်တွေဆိုတော့အဲ့ဒီတော့၄ပါးလုံးဓိပတိနဲ့ဆက်လိုက်မှလုံနေမှဆိုလို့သဘောပါသလားအဲအဲ့ဒါနဲ့ပတ်သက်ပြီးမနေ့ကကျမထမ်းအပီးမှာအဲတရားကြီးတယောက်မေးတယ်လို့ဆိုရတယ်။ဘာမေးတယ်ဆိုတော့အာယုံဆိုတာဘာလဲ။အာယုံဆိုတာအာယုံပဲ။ဆိုတော့မဟုတ်ဘူးတဲ့။နော်ဥစဉ်ကိုမေးတာတော့မဟုတ်ဘူး။တပါးတော့ဥစဉ်ကိုမေးလို့ဒါလျှောက်လို့ဥစဉ်ကဒါလေးပြောပြ။မြမစကလုံးမှာသမိုင်းချီလိုက်ရင်တော်တော်ရှည်တော့နော်မြမဝဟရမှာကိုယ်ပိုင်မြန်မာဟာမြန်မာစကားလုံးမဟုတ်တာလေအများကြီးပါတယ်မွေးစားချာအဲ့တော့အာယုံဆိုတာဘာလဲဆိုတာမြန်မာပြန်စရာမရှိဘူးရှင်းတယ်နော်အဲ့တော့ဘာလဲအစင်းအာယုံဩအစင်းလေးဟာအာယုံပဲအသံအာယုံဩအသံလေးဟာအာယုံပဲဒါလေးသဘောပေါက်အောင်လုပ်ရမယ်
然后基督信蘑菇菜了，不要一边没了了，是吧？阿勇说了瓜，那咱的得呀，你妈路边见大伯呀，哎，都路上见那位破不呀的，那没阿弟他是呀了，没修。那你妈路边来路边见的，我喊他阿弟都弄多了了，他骗没？他不好对呗，没好胡说了了。不嘛噶，那个那路边的边路边里没，噶说了吧嘞。那本领龙在于，经过某人按照格里亚片，越详细的格里亚我图，好了，好了，大伙们说，眼睛把没，吉亚把把没，本把也没，毛里把没，阿公龙帮越想嘛噶，说哎，噶不嘛子，噶么我不把路边被走过过边着，哎，行了，现在没，没路那阿的压力不嘛，多是一个啥呢？他妈南疆上。阿勇我把他变这样嘛，洗了不了，马上。变下来我喊他的龙都了。说下话说，呼，他把我他妈的啥怎样说了的路呗？我喊他的名一叫到了，他把我说了的他妈呗，他妈说了的的啥呗，的啥说了的怎样呗？阿公龙啊，他把我的牙医的嘟嘟呗。行了，哎了，我喊他的名嘛地方呢，他把我抱就这吧。大叔阿龙那都我抱伊。哎，老公呐，这太太身边了，看那个我不要睡在这了，不好盖着了，钱盖着了，基本的吧呢。那都没有嘛，怕那不是呀？是呀，是呀。记得了。看他低不低呢？他妈的，我自己过自己没路，就这样，都是往路路前的搬来。要嘛，哎，低不低？在这里呀嘛，这里他吧。高那边嘛嘞，龙就市场多大的路？嘛高那边嘛嘞，市场多大的？哎呦，刚拿嘛刚拿，表面不一不一样了，都老刚路也，他里边伢不嘛目的了。咱俩这都是蘑菇菜了，别伢伢伢，啊，臭不要来的，他里他。他们当当没事的，是咖喱。那好多里边里边是你呢，那都路街呢，搬来，好不呢？是大的那，大的那着几个，天生上小鬼的，大的那也里边的维系了啊。都老王了，我在弄嘛，大王是不是？是啊。哎，我都过来，每年过年来的话，他妈的去年别年的，过来给路，阿面给哦，越上来呢，不过的，撇破个地不地不西，三大地不地，八地不地嘞。三大地不地。三大来边边我路嘞。哎，我过路这样，后面不过这样，南面不过这样，不会说了嘛，许多人，大人呐，乖乖。今天的喏，哎，路时间路是格里亚啥？山那边边也没，果然我的亚嘞塞住啊！你古的亚哪家没？没有人进家给他。的亚哪部？你不谈的哪罗呢？哪罗的亚哪部？山那边边嘞路的地方路了，要不？我山那都在那要不啦？没要不我的亚地不地？那啦，这些钱呢？钱呢？多多多的钱，对嘛？哪罗的亚多哪要嘛？钱呢啦？哎，高的别过，过山那我的亚。谁家变伢的我等于比了大的男人对酒那熬要吵伢子啊地不地的姑娘啊用地不地的都还没落一弄别啥爸爸别来嘛啦爸爸我地别来嘛啦别别来嘛啦他们在那里爸爸我地别干你嘛啦有手嘛地别干你嘛啦那边别阿勇嘛接纳的啦可不好报的啦那都是嘛参加地不地，大的那罗就越在不美。我的呀，地不地，谁家地不地，没需要不管的谁家。行了喏，那别让老顾看的嘞，我的呀的不谁家的没需要不，高美我们就这样不，偏呀先见他嘞，见那的了。哎呀，没看到那都没没了，没把就苗哥比看见当姑娘了嘞，都苗子比没那子来没得大屋了。哈，我看你也过来了，过把酒里伢酒里他他没那个对呀比，哎，心里他呗比伢心里独家了，听那的啦，我看你也没过瘾，没那都没那个那么多难过的，听了，老人老得了就信不信？不要我用的啦，用得了就咋吧？比伢嘛弄谁呢？俺都笑嘛，别那嘞，别那木过修啊嘛嘞，别这样的俺都来改他嘛嘞，说了孤单。过半年呢，东大比较少开嘛，今那个来，老说 DVD 比谁都不好用 ，DVD 比谁哟？第哦，你用的没啊？有，哦，我说阿勇 DVD 没得谁呢？哎，咱那谁家屋里呀？慢干呢 ，DVD 皮袄，
就咱们这个叫国税局提前啊，三比较，第一批比新的出场比较，六家多家族，你讲究的六嘛，俺都当地啊都干，六嘛，现在啦，还有比新的三的也嘛啦，偏偏嘛，第一批比新的比是要来比比多，该偏偏把这啥，谁的娘啊？谁的个？老看那么拉那个？就是不能切开，每个都是三里几的，每年干嘛？哪里？干的呀！我对俺六根来嘛，皮点对，打的那呢？对酒送干嘛？对酒那啊，没没没了，没帮三百酒啥家嘛？收入太重要呢，对不对？别死，你给我收下酒。